မျိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ခုနရသားသမီးတိုင်းသူပြည်သားကဘာသူကသာအားလုံးဘေးရန်ခတ်သိမ်းကင်းကျင်းကြ၍ကြားမှချမ်းသာဝမ်းသာကံကောင်းကြပါစေ။ရာသီဆက်ဝင်းတို့တရွေ့တရပီးတရက်တလာပြီးတလာတနှစ်ပြီးတနှစ်ပြောင်းလဲလာတာ။ယခုဆိုရင်2022မေ26ကနေဂျွန်တရက်ကြားမှနတ်ခတ်ဒီဂျူရီကံတရားဒီအဆူအကောင်းအပြောင်းလဲနဲ့ပတ်သက်ပြီးဆက်နရာဒီဘွားကြီးရဲ့ကံတရားပြောပြမှာဖြစ်ပါတယ်ကံရာဒီဘွားကြီးဆိုအော်ဂူလာ24နဲ့စက်တင်ဘာ22ကြာမှာဘွေးဘွားသူတွေဖြစ်ပါတယ်ဒီရာဒီဘွားကြီးကအခက်ခဲတွေဖြစ်ရှင်းအောင်မြင်မဲ့ကာလပဲလုပ်ငန်းအတွင်းစာချုပ်အစ်စ်အိမ်စာချုပ်လုပ်ငန်းအစ်စ်ချုပ်ဆိုရမယ်ရဲရဲလုပ်ပါလုပ်ငန်းတစ်ခုတာဝန်ယူလုပ်ကံရလိမ့်မယ်ပြဿနာတစ်ခုကိုကြားဝင်ဖြေရှင်းရလိမ့်မယ်မိမိရဲ့ဖြေရှင်းပေးမှုကြောင့်ကိစ္စအဝဝမိသားစုအောင်မြင်မယ်ကိုယ့်ရဲ့နာမည်ဂုဏ်သိက္ခာတွေတိုးပြီးမိမိရဲ့ချစ်သူဘက်အိမ်တော်ဘက်အားကိုးယုံကြည်လေးစားတန်ဖိုးထားတာခံရမယ်လက်ဆောင်ကောင်းတွေရမယ်တင်တန်းဆောင်မှုတွေဖြည့်ဆို့ရမယ်တင်တန်းတွေအစ်စ်တက်ရမယ်ရှယ်ယာလုပ်ငန်းတွေစတုလုပ်ငန်းတွေတိုးတက်တယ်လို့မိမိရဲ့လုပ်ငန်းတစ်စာချုပ်အစ်စ်တွေကြောင့်လည်းဆိုင်ငန်းအစ်စ်အိမ်အပြောင်းအရွှေ့ကြောင့်လည်းအရာရာကံကောင်းသွားမှကိုတွေ့ရပါတယ်အခက်အခဲအနေနဲ့ကတော့မိမိရဲ့မိသားစုပတ်ဝန်းကျင်ထဲမှာအလူမင်္ဂလာကိစ္စနဲ့နိုင်ငံခြားခရီးကိစ္စတွေအားရကြောင့်မိမိရဝင်ရောက်ကူညီပြီးဖြည့်ရှင်းပေးရမှာရှိပါတယ်ကူညီပေးလိုက်ပါကြာနဲ့ကြာမရေးစီးပွားရေးအိမ်တော်ရေးယာစုယာခံတွေตายาหล่ปะတော့အချိန်ဖြစ်ပါတယ်ပို့ပြီးကံကောင်းခြင်းနဲ့ဆိုရင်တော့ပန်းရောင်ပထောက်ရောင်အဖြူရောင်ကြည်ပြာရောင်လေးတွေဝတ်ပါ53 35ထီကနန်းနေကိုရွေးချယ်ပြီးထူပါဒီရက်တတဘတ်မှာမိမိကံကောင်းမှုကတော့အိမ်ထဲမှာရှိတဲ့ထီးပြက်ဖနှက်ပြက်ဓာခဲပြက်နာရီပြက်အင်းပါတဲ့ပစ္စည်းအမျိုးမျိုးစွန့်ပစ်ပြီးတော့ဗုဒ္ဓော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 နဲ့ပရိစ္ဆေပါစိတ်ပါလူရာစုတောင်းမှာဖြုတ်လက်စတိုင်ကိုကြည့်ရှုနေသောရဟန်းရှင်လူပြည်သူအားလုံးဘေးရခတ်သိမ်းအနေခတ်သိမ်းတောကအပုခတ်သိမ်းငြိမ်းအေးပြီးချမ်းသာဒုက္ခကံကောင်းမှုတွေနဲ့ပြည့်စုံကြပါစေဗျာ။